ကျွန်တော်ဒီစာကိုဖတ်လိုက်တဲ့အခါမှာအားလုံးအတွက်အတော်ဝေမဲ့ထင်လို့ကျွန်တော်မျှဝေခြင်းဖြစ်ပါတယ်လူတွေရဲ့အသက်ဟာ4မိနစ်ပဲရှိတယ်တဲ့ဘာကြောင့်လို့လူတွေအသက်က4မိနစ်ပဲရှိလဲဆိုတာကိုကျွန်တော်နဲ့တူလိုက်နာထောင်ကြရအောင်ကျွန်တော်ရဲ့ဦးနောက်ဟာတဲ့အောင်စင်ခြင်းမရပဲ4မိနစ်ထပ်ပိုမခံနိုင်ဘူး6မိနစ်ဆိုရင်တော့အသက်ဆုံးရှုံးတဲ့အထိဖြစ်သွားနိုင်ပါတယ်တကယ်တော့ကျွန်တော်တို့ဖြတ်တန်းနေရတဲ့တက်တန်းဘဝတက်တန်းက50 60ဆိုတာအဲ့ဒီ4မိနစ်တွေကိုတစ်ခုပြီးတစ်ခုဆက်ထားတာပါဘဝဆိုတာအဲ့ဒီလောက်အထိကျိုးပက်ပျက်စီးလွယ်ပါတယ်သိထားရမယ့်အချို့တစ်ချက်တွေကတော့ဘာတွေလဲဆိုရင်ဦးနောက်ကတဲ့ကိုခန္ဓာရဲ့2%ပဲရှိပေမဲ့ခန္ဓာကိုယ်တစ်ခုလုံးအောက်ဆီဂျင်ရဲ့20%ကိုသုံးစွဲပါတယ်အတွေးများလေလေပူပန်မှုများလေလေအောက်ဆီဂျင်ပိုကုန်လေလေပဲဖြစ်တယ်စိတ်ခံစားချက်နဲ့ကိုယ်တွေးအင်္ဂါဆက်နွယ်မှုအဲ့ဒါဘာတွေလဲဆိုရင်ဒေါသထွက်ရင်အသေးကိုထိခိုက်စေတယ်ဝမ်းနည်းရင်အဆုတ်ကိုထိခိုက်စေတယ်စိတ်ဖိစီးရင်နှလုံးနဲ့ဦးနှောက်ကိုထိခိုက်စေတယ်စိုးရိမ်ပူပန်ရင်အစာအိမ်ကိုထိခိုက်စေတယ်ကြောက်စိတ်များရင်ကြောက်ကကိုထိခိုက်စေတယ်အတွေးတွေကိုရပ်တန့်ပြီးတော့စိတ်ကိုငြိမ်အောင်ထိန်းနိုင်ခြင်းဟာအောက်ဆီဂျင် level ကိုအကောင်းဆုံးထိန်းသိမ်းရရောက်တယ်လို့ကျန်းမာခြင်းကိုလည်းပဲပေးစွမ်းနိုင်တယ်ပေါ့ဘာနဲ့မှလဲလို့မရတဲ့ကျန်းမာရေးအတွက်အသိတရားလေးနဲ့နေထိုင်ဖို့အရန်လိုတယ်တခါတလေကျရင်ကျွန်တော်တို့ကအမှုမဲ့အမမဲ့နေတယ်ကျမ်းမာရေးကငါတို့နဲ့မဆိုင်ဘူးလို့ကျွန်တော်တို့တွေးနေတယ်ဒါကတကယ်ကိုသိပ်မားတယ်ကျွန်တော်တို့ကျမ်းမာမှအဆင်ပြေမယ်ကိုခန္ဓာရဲ့စိတ်ရဲ့ကျမ်းမာမှသာလေကျွန်တော်တို့ကအတွေးကောင်းတွေးနိုင်မှဖြစ်တယ်အလုပ် effort တွေကိုအများကြီးထုတ်လုပ်နိုင်စွမ်းဖြစ်မှာဖြစ်တယ်ဒီစာရပြောမယ်ဆိုရင်ဒေါသထွက်အသေးကိုထိခိုက်တယ်စိတ်ဖိစီးရင်နှလုံးနဲ့ဦးနှောက်ကိုထိခိုက်တယ်စိုးရိမ်ပူပန်မှုဖြစ်အစာအိမ်ကိုထိခိုက်စေတယ်ကြောက်စိတ်များရင်ကြောက်ကောက်ထိခိုက်စေတယ်ဒီအတွက်တငယ်ချင်းတို့မိတ်ဆွေတို့ရေကျွန်တော်တို့ဝမ်းနေနေသလားစိတ်ဖိစီးနေသလားစိုးရိမ်ပူပန်နေသလားကြောက်စိတ်များနေသလားကျွန်တော်တို့ရဲ့ကိုယ်ခန္ဓာထဲမှာရှိတဲ့ခုနခန္ဓာကိုယ်နဲ့ဆက်ဆိုင်တဲ့အရာတွေကတခုခုသွားပြီးတော့ထိခိုက်စေနိုင်မှာပဲအဲ့အတွက်ကြောင့်မလို့တွေးတာတွေကိုကျွန်တော်တို့အတွေးကို positive အနေနဲ့ပြောင်းဖို့လိုတယ်တချို့သောအတွေးတွေကိုရပ်တန့်ဖို့ပဲလိုတယ်ကျမ်းမာရေးတဲ့ဘာမှအရေးကြီးတာမရှိတာဖြစ်တဲ့အတွက်ကြောင့်လို့ကျွန်တော်တို့တွေကိုစင်ကျင်ပြီးတော့ကျမ်းမာရေးကိုပြန်လိုက်စားကြရအောင်ဒါကတော့မိုးတိတာ page က like လွှင့်ထားတာပေါ့တနည်းအားဖြင့် social media မှာဒီ post ကိုတွေ့ပြီးတော့ကိုကထားခြင်းဖြစ်ပါတယ်